မှာပါရှိတယ်ဆိုတော့ see more detail in ADS manager ဆိုတာရှိတယ်အဲ့ထဲလေးကိုဒါဝင်လိုက်ပါဝင်လိုက်ပြီဆိုလို့ရှိရင်ဒီမှာ ADS manager ကိုသွားမှာလားပေါ့နော်စသဖြင့်မေးတယ် cast starter ကိုနှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာ option လေးပေါ်လာပြီเนาะ option လေးခုပေါ်လာပြီ create AD ရယ် all campaigns က Bailey ရယ် manage notification အဲ့တော့ကျွန်တော်တို့ကဘယ်ထဲကိုသွားရမလဲဆိုတော့ Bailey ထဲကိုသွားရမယ် Bailey ဆိုတော့ကျွန်တော်တို့ငွေပေးချေတဲ့ပုံစံပေါ့နော်ငွေပေးချေတဲ့ပုံစံနဲ့သွားမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ငွေပေးချေတဲ့ကတ်ကိုထည့်သွင်းထားတဲ့ကတ်နံပါတ်ပါမယ်ဒီမှာပေါ့နော် visa ကတ်ပြီးရင်ဒီမှာသူ့ရဲ့နံပါတ်ပါမယ်ပေါ့နော် payment method ပါမယ်ပြီးရင်ဒီမှာ CO campaign ဆိုတာတခြားကြော်ညာထားတဲ့အကောင့်တွေကိုကြည့်တာဒါ unpaid spend ဆိုတာကျွန်တော်တို့ဒါကြော်ညာစိတ်ကိုမရှင်းရသေးတယ်ပတ်စံပမာဏเนาะကျွန်တော်တို့ခုပြောမှာကဒီ account spending limit ဆိုတဲ့အထက်ကပြောမှာပြီးရင်ဒီမှာအပေါ်မှာ amount spend ပေါ့เนาะသုံးထားတဲ့ spend ရှိမယ်လောလောဆယ်ကဒါကြော်ညာကစရုံပဲရှိသေးတော့ဒါမသုံးထားသေးဘူးသူပြတယ် okay အဲ့တော့ကျွန်တော်တို့ကဒီ account spending limit ထဲကိုဝင်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်တို့ဒီညမှာသတ်မှတ်ထားလို့ရတယ်ပေါ့နော် set your account spending limit to control the total amount of money ပေါ့နော်ဟိုကိုသုံးချင်တဲ့ကြော်ညာစိတ်ကိုဒီမှာသတ်မှတ်ထားလို့ရတယ်ဒီမှာ0ပြနေတယ်အဲ့ဒါကိုကျွန်တော်တို့ကဘယ်လိုပြီးတော့လဲဆိုတော့100လို့ပြောင်းလိုက်ပါနော်100 okay 100လို့ပြောင်းလိုက်ပြီဆိုလို့ရှိရင်ဒီမှာ set limit ပေါ့နော်ဒါဆိုလို့ရှိရင်တစ်လောက်ကိုဒါဒေါ်လာ100ပဲအသုံးပြုမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်သူက current limit က100ပြီးရင် amount span ဆိုတာဟိုကိုလက်ရှိကြော်ညာရင်သုံးလိုက်တဲ့ပမာဏပေါ့နော်ဘယ်လောက်ကုန်သွားလဲပြီးရင် approximate amount left ဆိုတာကျွန်တော်တို့ကြော်ညာစိတ်100ပြည့်ဖို့ဘယ်လောက်ထပ်သုံးလို့ရသေးလဲပေါ့နော်ဒီမှာအကြောင်းလေး3ကြောင်းပါမယ်အမှကြည့်လို့ရတယ်တကယ်လို့ကျွန်တော်တို့ကဒီ limit ကိုမထားချင်တော့ဘူးဆိုရင်အောက်မှာ remove limit ကိုဒါနှိပ်လိုက်ရတယ်ပေါ့နော်အဲ့တော့remove limit ဆိုတာနှိပ်ရှင်ဒီ account spending limit ထဲကိုပဲပြန်သွားပြီးရင်ဒီမှာ remove limit ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဟို Facebook after ကနေသွားတာမဟုတ်ဘဲနဲ့ဒီမှာ AD ဆိုတဲ့အကောင့်လေးရှိရပါတော့ application လေးအဲ့ဒါ Google Play Store ကနေ download လုပ်ရတယ်အဲ AD Manager လေးကိုဝင်လိုက်ပြီးလို့ရှိရင်ဒီဘက်မှာမြင်းချောင်းလေး၃ချောင်းရှိရပါတော့ဒီဘက်ဘယ်ဘက်အပေါ်ဆုံးမှာအကောင့်လေးကိုဝင်ပြီးလို့ရှိရင်သူကတစ်ခါလေးကြာရင်ဒီလိုမျိုးလေးအဖြူကြီးနဲ့delay ဖြစ်တတ်တယ်အဲ့တော့ကျွန်တော်တို့ကအကုန်ပိတ်မယ်โอเคเนาะဒါဆိုပြပြီအဲ့တော့ဒီမှာကဒီဘေလီထဲကနေဝင်လဲရတယ်ဗောနော်ဒီဘေလီထဲကဝင်လဲရတယ်โอเคအဲ့တော့ကျွန်တော်တို့ကဟိုထဲကနေပဲပြန်ဝင်ပြလိုက်မယ်ဒါကတခြားအကောင့်ဖြစ်နေတော့โอเคဒီကနေသွားမယ်ဒီမှာဒီတိုင်းလေးပြီးရ promote ပြီးလို့ရှိရင်ဒီ manage အောက်က see more detail areas manager ပြီးကျွန်တော်တို့ကခုက limit ကိုပြန်ဖြုတ်မယ်ဗောနော်ပြန်ဖြုတ်ထားခြင်းနဲ့ဆိုရင်page လေးကိုပြန်သွားပြီးရင်ဒီမှာ account spending limit မှာကျွန်တော်ဒါ remove limit ဆိုတာကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒါ limit သတ်မှတ်ထားတာမရှိတော့ဘူးကိုကြော်ညာစိတ်ကိုလိုသလိုကြိုက်သလောက်သုံးလို့ရပါပြီเนาะဒါကလိုအပ်တဲ့အခါမှာကျွန်တော်သုံးလို့ရအောင်ကျွန်တော်နီးလေးကိုပြပေးတာဖြစ်ပါတယ်เนาะ okay